အားလုံးပဲမင်္ဂလာပါရှင် Alzheimer reorder question ကိုဘယ်လိုဖြေမလဲဆိုတာကို practice လုပ်ကြည့်ကြရအောင်နော်ပထမဦးဆုံးအနေနဲ့ဒီ reorder ကဘာအကြောင်းလဲဆိုတာကိုသိဖို့အတွက် skimming and scanning လုပ်ရမယ်ဆိုတော့ skimming and scanning လုပ်မယ်ကြည့်လိုက်တော့ Alzheimer disease memory Alzheimer's memory cure nerve Alzheimer ဆိုတော့ဒီစကားလုံးတွေကို repeated အနေနဲ့တွေ့ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီစာပိုက်ဒီ Alzheimer disease nerve တွေအကြောင်း memory တွေအကြောင်းကိုပြောထားတဲ့စာပိုက်ဟုတ်တယ်ဆိုတာကိုသိရတယ်ပြီးရင်တော့ topic sentence ကိုရှာကြမယ် topic sentence ရှာနည်းကတော့စာကြောင်းတစ်ကြောင်းချင်းစီရဲ့အစလေးတွေကိုဖတ်ကြည့်မယ်ပထမဆုံးစာကြောင်းက Alzheimer disease impairs a person's ability to recall memories ဆိုတော့ Alzheimer disease ဆိုတာဘာလဲဆိုတာကိုပြောထားတာပေါ့နော်ဒီလူရဲ့မှတ်ဉာဏ်တွေကိုချို့ယွင်းသွားတဲ့ယောဂပေါ့နော်ဆိုတော့ဒါဒီ topic sentence ဟုတ်လားမဟုတ်လားမသိချဘူးနောက်ထပ်တစ်ခုဖတ်မယ် using a group of rats with impaired memory the scientists gave half of the rat doses of nerve growth ဒါတော့ဟိုကြွက်တွေကိုသုံးပြီးမှာပေါ့နော်impaired memory ဖြစ်နေတဲ့ကြွက်တွေကိုမှတ်ဉာဏ်ချို့ယွင်းနေတဲ့ကြွက်တွေကိုသုံးပြီးမှာဆိုတော့မတိချသေးဘူးနောက်တစ်ခုကြည့်မယ် based on this relationship okay this relationship ဆိုတော့ this ဒီအရှိကတစ်ခုခုကိုရည်ညွှန်းထားတာဖြစ်တဲ့အတွက်ကြောင့်မို့ဒါက topic sentence ဖြစ်နိုင်ဘူး although there is not yet a cure for the illness ဒါလည်းပဲ although နဲ့စတာဖြစ်တဲ့အတွက်ကြောင့်မို့ topic sentence မဖြစ်နိုင်ဘူး the protein is produced by nerve cells in the same region of the brain where Alzheimer occurs ဆိုတော့ Alzheimer ဖြစ်တဲ့နေရာမှာ protein ကအဲ့ဒီမှာ nerve cells တွေကနေမှာ protein ရတယ်တဲ့ဆိုတော့ဒါဒီလေ topic sentence ဟုတ်လားမဟုတ်လားမသိချဘူးပေါ့နော်ဆိုတော့ဒီဥစ္စာရဲ့လေးရဲ့ထဲမှာဘယ်ဟာ topic sentence ဖြစ်မလဲဆိုတော့ဒါဒီ Alzheimer disease ကဘာကြောင့်ဘာကိုဖြစ်တာလဲဆိုတာရှင်းပြထားတယ်ဆိုတော့သူကပို့ပြီးဖြစ်နိုင်ခြေရှိတယ်ဆိုတော့သူ topic sentence ယူလိုက်မယ် Alzheimer disease ဆိုတာဘာလဲဆိုတာကိုဒီမှာပြောထားတာဟိုလူတွေက memory တွေကိုဟိုမှတ်ဉာဏ်တွေချွတ်ယွင်းသွားတာပေါ့နော်ချွတ်ယွင်းသွားတဲ့ခါကျတော့သူကအရင်ကဖြစ်တဲ့ဟာရောဟိုအခုလေးတွေမဲ့ဖြစ်တဲ့ဟာမျိုးတွေရောအားလုံးကိုမေ့သွားတဲ့ဟာမျိုးပေါ့နော်ဟုတ်ပြီဒါပြီးတော့သူ့ရဲ့အတွဲကိုထပ်ရှာကြမယ်အတွဲကိုထပ်ရှာကြအခါမှာ using a group of rats အကြောင်းမပြောသေးဘူးဒီဟာသူ့ရဲ့အတွဲမဟုတ်နိုင်ဘူး based on this relationship ဘာ relationship အကြောင်းမှမပြောသေးဘူးသူမဖြစ်နိုင်ဘူး although there is not yet a cure for the illness the protein ကြောင့်မပြောသေးဘူးဆိုတော့ဒီဥစ္စာဒီသူ့ရဲ့အတွဲဖြစ်လောက်တယ်နော် although there is not yet a cure for the illness there may be hope for a cure with protein called a nerve growth factor အခုချိန်ထိတော့သူ့ကိုဘယ်လိုကုသရမလဲဆိုတဲ့ဟာမပေါ်လာမရှိသေးဘူးနဲ့လေတဲ့ဟိုမျောလင့်ချက်တော့ရှိတယ်ပေါ့နော် protein လို့ခေါ်တဲ့ဒီ nerve growth factor နဲ့ကုသဖို့တော့မျောလင့်ချက်ရှိတယ်တဲ့ဒီမှာ a proteinဒီမှာ the protein ဆိုတော့သူတို့နှစ်ခုအတွဲဖြစ်ပုံများတယ်တွဲလိုက်မယ်ဒါပေမဲ့စာကြောင်းကိုဖတ်ကြည့်မယ် the protein is produced by nerve cells in the same region of the brain where Alzheimer's occur ဒါတူရဲ့အတွဲเนาะအဲ့ဒီ protein ဆိုတာဟာဒီ Alzheimer ဖြစ်တဲ့ဒီအုံနောက်ထဲအဲ့ဒီသူ့နေရာနားလေးကနေလေဒီ nerve cell သူ့နေရာနားလေးမှာပဲရှိတဲ့ nerve cells ကနေထွက်တဲ့protein ဟုတ်ပါတယ်တဲ့ဟုတ်ပြီဒီနှစ်ခုထဲကနောက်ထပ်တစ်ခုကိုပြန်ရှာမယ်ဆိုတော့ using a group of rats အကြောင်းမပါသေးဘူး based on this relationship သူကတော့ပိုဖြစ်နိုင်တယ်နော်ဆိုတော့ခုနပြောလိုက်တဲ့ protein ရော Alzheimer ဖြစ်တဲ့နေရာရောသူတို့နှစ်ခုစလုံးဒီအုံနောက်ထဲက brain ထဲကနေရာတစ်ခုထဲမှာပဲဖြစ်နေတာပေါ့နော် based on this relationship scientists from the University of Lund in Sweden and the University of California at San Diego designed an experiment to test whether doses of nerve growth factor could reverse the effects of memory loss caused by Alzheimer
ဒါတူရဲ့ဟာဖြစ်လောက်တယ်ဆိုတော့သူတို့ကဟို experiment လုပ်တယ်ပေါ့နော်အဲ့ဒီမှာသူက nerve growth factor တွေနဲ့ memory loss Alzheimer ကြောင့်ဖြစ်တဲ့ memory loss တွေကဒီ tutor factor တွေကဘယ်လိုမျိုး reverse ဖြစ်တယ်လဲဆိုတာကိုသူတို့သိချင်လို့ experiment လုပ်တယ်တဲ့ဟုတ်ပြီဆိုတော့ဒါဒီနောက်ဆုံးစာကြောင်း using a group of rats with the impaired memory the scientists keep half of the rats doses ဟုတ်တယ်เนาะဆိုတော့အဲ့ဒီသူရဲ့ experiment မှာကြွက်တွေကိုတုံးတယ် impaired memory ဖြစ်နေတဲ့ကြွက်တွေကိုမဉဏ်ချွေးနေတဲ့ကြွက်တွေကိုတုံးပြီးမှတဝက်ကိုကတော့တစ်မျိုးပေါ့နော် nerve growth factor တွေပြီးမှနောက်တစ်ဖွဲ့ကိုကြတော့ပေါ့နော်တခြားတော့ကိုကြတော့ blood protein တွေပေးတယ်တဲ့ blood protein as flexible blood protein ရောမဟုတ်ဘူးเนาะ blood protein flexible တွေပေးပြီးမှသူကဒီဟာ experiment လုပ်တယ်တဲ့ဟုတ်ပြီဒီလိုလေးစီထားတဲ့ reorder ကအဖြေဟုတ်လားမဟုတ်လားစစ်ကြည့်မယ်Okay အဖြေကတော့အကုန်လုံးမှန်သွားပါပြီဒီ reorder လေးကစာကြောင်းလေးတွေကတော့နည်းနည်းရှည်တယ်ဒါပေမဲ့ဖတ်ကြည့်လိုက်တဲ့အခါမှာသူကလွယ်တယ်ပေါ့နော်အသေးပဲလေးတွေနဲ့ပြီးလို့ရှိရင်ခုနကလိုမျိုး matching words method လေးတွေရဲ့သုံးပြီးတဲ့အခါမှာlogic ကြကြလေးတွေပေါ့နော်အသေးပဲကြကြလေးစီလိုက်ပြီးဖြေလိုက်တဲ့အခါမှာလွယ်လွယ်လေးနဲ့ဒီ reorder ကမှန်သွားပါပြီအားလုံးပဲတူတူလိုက်ပြီး practice လုပ်ကြည့်ကြတဲ့အခါမှာနားလည်မယ်လို့မျိုးလေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်